င်းချက်ဖို့အတွက်လိုအပ်တဲ့ငရုတ်ဒီချင်တဲ့ငရုတ်စီကို ready made မသုံးမဲနဲ့ကိုယ်တိုင်လုပ်ချင်နေဆိုရင်တော့ဗီဒီယိုနောက်ဆုံးလေးမှာလုပ်နည်းလေးထည့်ပေးထားပါတယ်ရှင်ချင်ဆက် sauce လေးမှာပါဝင်တဲ့ပစ္စည်းအလုံးကိုရောဖြော်လိုက်ပြီဆိုရင်တော့ဟင်းချက်ဖို့လိုအပ်တဲ့ sauce လေးရပါပြီအနီရောင်အစိမ်းရောင်ငရုတ်ပွားတီကြက်သွန်နီခရမ်းချင်တီနဲ့ကြက်သွန်ပင်တို့ကိုလှီထားမယ်ဂျင်းနဲ့ကြက်သွန်ဖြူကိုလည်းဒီလိုလေးလှီထားပါမယ်ရှင်ရေဆေးပြီးတော့မှရေတက်နိုင်တဲ့များချအောင်လုပ်ထားတဲ့ကြက်ပေါင်ရင်းသားကိုလက်တစင်းအရွယ်ခန့်လှီထားမယ်မိပြင်းပြင်းလေးနဲ့အပူပေးထားတဲ့စီအရမ်းမပူခင်မှာကြက်သွန်ဖြူနဲ့ဂျင်းထည့်ပြီးကြော်မယ်မိနစ်ဝက်ခန့်ကြော်ပြီးပြီဆိုရင်ကြက်သားထည့်ဆော့စ်လေးထည့်ပြီးတော့မှမိပြင်းပြင်းနဲ့လိုတလုံးမျိုးကြော်ပေးပါမယ်ရှင်တားလေးတွေကြက်ပြီဆိုရင်ကြက်သွန်ပင်ကလွယ်ပြီးတော့မှကြံတဲ့အသီးရွက်တွေထည့်မယ်2 မိနစ်ခန့်မွေကြော်ပြီးပြီဆိုရင်တော့ကြက်သွန်ပင်ထည့်မယ်နောက်ထပ်မိနစ်ဝက်ခန့်မွေကြော်ပြီးဆိုရင်တော့ဘဲငပီးကြက်ချင်ဆက်လေးသုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီရှင်မဆက်တဲ့ငရုတ်ဒီအတောင်ရှည်လေးတွေကိုရေဆေးပြီးတော့မှလက်စစ်တဝက်အရှည်ခံလှီးပါမယ်ကြက်သွန်ဖြူလေးတွေကိုမထူမပါလှီးထားမယ်အနက်အရန်မပြင်းတဲ့ဘဲရှာလကာရီကိုမဆိုသုံးလို့ရပါတယ်ရှင်တံပြန်တဲ့ပလင်းထဲရှာလကာရီလေးနဲ့စားထည့်ပြီးတော့မှတက်နိုင်တဲ့မြပျော်တော့အောင်ဖြော်ပေးပါမယ်ပြီးပြီဆိုရင်တော့ငရုတ်ဒီနဲ့ကြက်သွန်ဖြူထည့်ပြီးတော့မှအခန်းအပူမှာပဲ2 ရက်48 နာရီခန့်ထားပါမယ်ရှင်တရက်ကြာပြီဆိုရင်တော့တက်မြက်တဲ့ဇွန်လေးကိုသုံးပြီးတော့မှကြက်သွန်ဖြူငရုတ်တီးလေးတွေကိုအပေါ်အောက်လှန်ပြီးတော့မှမှွေပေးမယ်ပြီးပြီဆိုရင်တော့အခန်းအပူမှာပဲဆက်ပြီးထားပါမယ်တရက်ပြည့်ပြီဆိုရင်ငရုတ်တီးနဲ့ကြက်သွန်ဖြူလေးတွေကိုပိုးထဲထည့်စားနဲ့တကြားထည့်ငရုတ်ဒီချင်စိန်ထားတဲ့ရှာလကာရီကတော့တစ်ခွက်ပဲပြန်ထည့်ပါမယ်ရှင်ရှာလကာရီလေးတွေကိုအကုန်ပြန်ပြီးတော့မှထည့်ပြုတ်မယ်ဆိုရင်ပြုတ်ချိန်နဲ့ကြာပါတယ်အရသာကလည်းအရန်အောင်ပြင်းသွားပါတယ်မိပြင်းပြင်းလေးနဲ့ပြုတ်ပေးပါမယ်အရေးထမင်းစားစွန်း4-5စွန်းခန့်လောက်ကြံပြီဆိုရင်တက်နိုင်တဲ့များကျဉ်ညက်သွားအောင်ချိန်ပေးမယ်ကျင်းညက်သွားပြီဆိုရင်တော့စကားလေးတိုက်ပြီးတော့မှငရုတ်စီယူပါမယ်ရှင်နည်းနည်းတတိထားမှလေးကတော့တကြားပါတဲ့အတွက်အေးသွားပြီဆိုရင်ပိုပြစ်သွားလို့စကားတိုက်ရခဲ့တဲ့အတွက်ကြိတ်ကြိတ်ပြီးချင်းပူနွေးနေတော့မှစကားတိုက်ပါမယ်ပြုတ်တဲ့အချိန်အရေခမ်းသွားရင်လည်းအရန်ပြစ်နေလို့စကားတိုက်မရဖြစ်တတ်တဲ့အတွက်အရေကြံအောင်ထားရပါမယ်ရှင်အနံ့ရတာလေးနဲ့ပြည့်စုံတဲ့ငရုတ်စီလေးရပါပြီ
တက်မြက်နဲ့ပလင်းနဲ့ထည့်ပြီးတော့မှရေခဲတက်တာထဲမှာထားမယ်ဆိုရင်တော့1 လလောက်ခံပါတယ်ငရုတ်ချင်ဖက်လေးတွေကတော့ကျန်တဲ့ရှာလကရေးထမင်းစားစွန်း3-4စွန်းခန့်နဲ့ရောနှောပြီးတော့မှသိမ်းပါမယ်ငရုတ်ချင်လေးကိုကတော့ကိုက်လန်စကွစ်ကြော်ကြက်သားတုပ်ကြက်သားပဲငပိချင်ဆက်ဝက်ချင်ဆက်ပဇွန်ချင်ဆက်စသဖြင့်ဟင်းချက်နီးများစွာမှာသုံးလို့ရပါတယ်ရှင်။